TV မှာနာမည်အကြီးဆုံးဆိုရယ် Sony 55 လက်မှတ်ဖြစ်ပါတယ်နာမည်အကြီးဆုံး brand လည်းဖြစ်တယ် TV ကလည်းကျွန်တော်တို့ smart google TV ဖြစ်တယ်ရုပ်ထွက်ကလည်း 4K model number က 880L ဒါကိုကျွန်တော် 5 လုံးသေးတာ promotion လုပ်ပြီးတော့ရောင်းချပေးမှာဖြစ်တယ် ပေါင်စင်းမှာကျွန်တော်ငွေ 5000 short ပြီးရောင်းချပေးမှာဖြစ်ပါတယ် Okay, တို့ရဲ့ original ပုံမှန်ဈေးကတော့ 33,900 ရှိပါတယ် ဒါပေမဲ့ လူချင်းမင်းတို့ကျွန်တော်ငွေ 5000 short ပေးမှာဖြစ်ပါတယ် ပစ္စည်းကလည်း Sony ကုမ္ပဏီရဲ့ official ပစ္စည်းဖြစ်ပြီးတော့ Sony ကုမ္ပဏီရဲ့ official 1 year warranty card ပါဝင်မှာဖြစ်ပါတယ် ယုံဒီ video ကိုကြည့်နေတဲ့လူတွေက Sony TV ဝယ်ခြင်းနဲ့ 55 လက်မှတ် 4K smart Google TV လည်းဝယ်ခြင်းနဲ့ဆိုရင်မင်းမြဲဝယ်ဖို့တော့လိုတဲ့ 5 လုံးနဲ့ပါ အဲ့တော့ဒီ 5 လုံးဝယ်မဲ့မိတ်ဆွေတွေက ကျွန်တော်တို့ promotion 5000 short တာဖြစ်တဲ့ကြောင့် 28,900 တာကြတဲ့မဲ့အခွင့်ရေးပါဗျာ 28,900 တာကြတဲ့မဲ့အခွင့်ရေးပါဗျာ ကျွန်တော်တို့ရန်ကုန်မြို့ရင်းဆိုရင်လည်းအိမ်ရောက်ပို့ဆောင်ပေးတယ် ကျွန်တော်တို့စိုင်ခွဲတွေမှာလည်းကိုတိုင်ကိုကြလာရောက်လေ့လာပြီးဝယ်ယူလို့ရသလိုနေမြို့များမှာဝယ်ခြင်းနဲ့မိတ်ဆွေများကလည်းကျွန်တော်ငွေကြိုလွှဲစနစ်နဲ့ကျွန်တော်ဝယ်ယူနိုင်ပါတယ်ကျွန်တော်တို့တက်ဆိုင်ရာကားကင်များကိုပို့ဆောင်ပေးပါတယ်ခင်ဗျ ဘာဖြစ်လို့ငွေ5000ရောင်းတယ်လဲလို့မေးရင် model တိတ်လာမှာမဟုတ်လို့ပါ နောက်လာမဲ့ model တိတ်ကလည်းအလောက်ကြီးတော့မဟုတ်ဘူး တိတ်ကွာချားတာလည်းကျွန်တော်တိတ်မတွေ့ဘူး သို့တော်ညာလည်းပဲကျွန်တော်တို့က up to date model နဲ့သွားနေတဲ့စိုင်တွေဖြစ်တဲ့အတွက်ကြောင့် ဒီခါ 5 လုံးကိုကျွန်တော် 9000 ရှင်ငွေ 5000 ဖြုတ်ပြီးရောင်းလိုက်ပါတယ် လိုအပ်တဲ့မိတ်ဆွေများမြန်မြန်ဝယ်ဖို့တော့လိုပါတယ် နောက်မှသူ့ရဲ့ video လေးကျွန်တော်ဆက်ကြည့်ကြရအောင်